ဒီနေ့ထင်ယောင်ထင်မဘဝများဆိုတဲ့တရားကိုခန္ဓာဝကတန်ယုတ်ပုပ္ပဝတ်တွင်လာသောဖေနဘိဓုဗမတုတ်တံကိုအခြေခံပြီးဟောမှာဖြစ်ပါတယ်။မြတ်စွာဘုရားကိုအာယုံပြုရတရားနာကြရအောင်။ဧကံသမယံတဘာသောခါ၌ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အယုဇာယံအယုဇာတိုင်းပြည်၌ကင်္ဂာယနတိယကင်္ဂာမြေဤတိရေကံနာ၌ဝိဟာရတိတရင်သုံးနေတော်မူပါ၏တတရာကောထဝကာ၌ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြည်သည်ဘိက္ခုယဟန်တော်အပေါင်းအားအာမန္တိတိမိန်ကြားလိုက်ပါလေပြေဘိက္ခုဝိငယဟန်တို့တေယထာပြေဥပမာပေကဲ့သို့နေဟုမူကအယံကင်္ဂာနတိဤကင်္ဂာမြေကြည်သည်မဟာတံကြည်လာစွာသောဖေနဘိန်နံရေမြုပ်ကြည့်ကိုအဝဟေယရွတ်ဆောင်လာတကယ်သူပင်ဖြစ်ပါပေ၏တမေနံတို့ကင်္ဂာမြေရေပင်မြောပါလာတဲ့ရေမြုပ်ဆိုင်ကြည့်ကိုစက္ခုမာတာမံမျက်စိရှိပါပေသောပုရိသောယောက်ျားသည်ပတ္တိယကြည်ရှုရပေ၏နိစ္စာရေရတစိမ့်စိမ့်ကြည်ရှုရပေ၏ယောနိသောတင်သောအကြောင်းဝါဖြင့်ဥပပရိခေယစူးစမ်းစင်ခြင်း၍ကြည်ရပေ၏တတထိုကဲ့သို့ကြည်သောထိုမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်ဟာတန်တူမြေရေမြုပ်ဆိုင်ကဲ့ကြည့်ကိုပတ်သားတော်မြင်သည်ရှိသောနေဇာယတောတစိမ့်စိမ့်ရှုကြည့်သည်ရှိသောယောနိသောဥပပရိခေတောတင်တင်သောအပြင်စူးစမ်းစင်ခြင်းသည်ရှိသောရိတကင်ညေဝအနှစ်မပါကင်းစိတ်ဤဟူ၍သာလျှင်ခါရေရထင်မှတ်ရ၏ဒုစကင်ညေဝအနှစ်မမေယချီနေဟူ၍သာလျှင်ခါရေရထင်မှတ်ရပေအတာရကင်ညေဝအနှစ်မပါသောတရားဟူ၍သာလျှင်ခါရေရထင်မှတ်ရပေဣကဝေယဟံတုဖေနဘိန္ဒီရေမြုပ်ဆိုင်ကဲ့ကြည့်၌သာရောအနှစ်သည်ကိဉ္စီတိယဘေမာလင်ရှိနိုင်ပါတော့အနိဟု၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝစကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတော့တည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အယုဇ္ဇမြို့မှာမြားလှစွာသောယဟန်တော်အပေါင်းချမ်းရမ်းပြီးတော့ဒေသစာရီလှဲ့နေတဲ့အချိန်ဒေသစာရီလှဲ့လေသွားလာနေတဲ့အချိန်ကြတော့မြို့ကိုရှုကြည့်ပြီးသွားပြီရှုကြည့်ပြီးသွားတဲ့အခါကြတော့အော်မြို့ဤပြည့်စုံခြင်းကိုမြင်ကြပြီလို့ကြည့်ရှုပြီးတဲ့နောက်တိုင်းဘုရားရှင်ကိုရောမြတ်ဒီကင်္ကာမြတ်ကန္နာမှာမြတ်စွာဘုရားနေဖို့ရာအတွက်ဆိုပြီးတော့တောအုပ်ထဲမှာမန္တထိုးပြီးတော့ကျောင်းဆောက်ပေးထားတယ်။အဲ့ဒီကျောင်းထဲမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတည်င်းသုံးနေတုံးမှာတနေ့ကျတော့ညနေချမ်းကန္တာကုတီတိုက်ကနေထွက်ပြီးတော့ကင်္ကာမြစ်ကန္နာပေဘုရားရှင်ကိုရောမြတ်အတွက်ခင်းထားတဲ့နေရာမှာထိုင်တော်မူပြီးတော့ကင်္ကာမြစ်ထဲကိုကြည့်မိတာအဲ့လိုကြည့်မိတဲ့အချိန်မှာရေမြုပ်ဆိုင်ကဲကြီးမျောလာတာကိုမြင်တော့မှဘုရားရှင်ကမမသာသနေငါဘုရားရှင်ကိုရောမြတ်ဤသာသနာရေ၌ပင်စခန္ဓာနေတိတံခန္ဓာငါးပါးနှင့်ဆက်ရှင်ပါပေသောဧကံတမံတခုသောတရားကိုတဘုတ်သောတရားကိုကတိတာမိငါဘုရားရှင်ကိုရောမြတ်ဟောတော့မယ်စိတ်အကြံဖြစ်သွားစိတ်အကြံဖြစ်သွားတဲ့အတွက်ကြောင့်အော်ကင်္ကာမြေရေကိုကင်္ကာမြေရေနဲ့မျောလာသောရေမြုပ်ကိုမြင်ခြင်းအပြင်ဘုရားရှင်ဉာဏ်ထဲမှာဥပမာနဲ့ရှင်ပြီးတော့ဉာဏ်ထဲမှာအလင်းပေါ်သွားတော့တန်ခါတော်တွေကိုခန္ဓာငါးပါးနဲ့စက်တဲ့တရားတစ်ပုဒ်တော့ငါဘုရားဟောမယ်တန်ခါတော်တွေကိုခေါ်လိုက်ခေါ်လိုက်ပြီးတော့မှချက်သားတို့ကင်္ကာမြေရေနဲ့စီးမျောပြီးတော့ပါလာတဲ့ရေမြုပ်ဆိုင်ခဲကြီးကိုတွေ့ကြလားအဲ့ဒီရေမြုပ်ဆိုင်ကဲကြီးကိုတာမန်အမြင်မျက်စီရှိသောယောက်ျားသည်သူ့ရဲ့မျက်စီနဲ့ကြည့်မယ်ဆိုရင်ရေမြုပ်ကိုသေးသေးချာချာစိုက်ပြီးတော့ကြည့်မယ်ဆိုရင်အဲ့ဒီရေမြုပ်ကို
တင့်တင့်စွာနှလုံးသွင်းပြီးတော့အာယုံစိုက်ကြည့်မယ်ဆိုရင်ရေမြုပ်မှာအနှစ်မရှိဘူးလို့သွားပြီးတော့တွေ့လိမ့်မယ်ဒီအတိုင်းပဲချက်သားတို့အတိတ်အနာဂတ်ပစ္စုပန်မှာဖြစ်ကြပြီးတော့ယုတ်တရားတွေယုံညံသောယုတ်တရားမြင့်မြတ်သောယုတ်တရားကိုရင်းတန်တမရှိသောယုတ်ကိုအပတန်တမရှိသောယုတ်အဝေးမှာတည်သောယုတ်အနီးမှာတည်သောယုတ်များလာစွာသောဤယုတ်အပေါင်းကိုပညာမျက်စိရှိတဲ့သူကဉာဏ်မျက်စိနဲ့ကြည့်မယ်ပညာမျက်စိရှိတဲ့သူကအဲ့ဒီယုတ်တည်းဟူသောသဘောတရားကိုတစိမ့်စိမ့်ရှုပြီးတော့ကြည့်မယ်ပညာမျက်စိရှိတဲ့သူကတင့်တင့်သောအပြင်ဆင်ခြင်ပြီးတော့ကြည့်မယ်ဆိုရင်ယုတ်แท้မှာအနှစ်မရှိဘူးဆိုတာသွားပြီးတော့တွေ့မယ်ချက်သားတို့ယုတ်แท้မှာအနှစ်မမိအချီးနှီးဟူ၍တာလည်းတွေ့လိမ့်မယ်အဲ့ဒီယုတ်တည်အနှစ်မပါအကာအတိတာဖြစ်တယ်ဆိုပြီးတော့မြင်လိမ့်မယ်ချက်သားတို့ဘိကဝေယဟန်တို့ကိဉ္ယပေတို့လည်းရူပေယုတ်တရား၌တာရောအနှစ်တာရသည်တိရာရှိနိုင်ပါအန်၏ချက်သားတို့ယုတ်တရားမှာဘယ်လိုလို့အနှစ်တရားရှိမှာလဲယုတ်တရားသည်ရေမြုပ်ကြီးနဲ့တူတယ်ဘုရားရှင်ကိုယ်တော်မြတ်ကရေမြုပ်ကနေစပြီးတော့ဥပမာပြသွားရေမြုပ်နဲ့ဥပမာတူပုံတူနည်းကိုဘုရားရှင်ကိုယ်တော်မြတ်ရဲ့အလိုအတိုင်းအထက်ကရာထဲမှာပြောတော့ရေမြုပ်ဆိုတာကရေပွက်ကလေးတွေကနေစတယ်အဲ့ဒီရေပွက်ကလေးတွေကနေစပြီးတော့ရေအရင်နဲ့အစဉ်အတိုင်းမျောလာရင်းနဲ့တဖြည်းဖြည်းကြီးထွားလာတာကြီးထွားလာပြီးတော့တောင်ထုပ်ပမာဏအရွယ်ထိတွေလဲရေမြုပ်ကြီးတွေဖြစ်သွားတတ်တယ်။အဲ့ဒီရေပိုးရေမွားတွေကလည်းပဲဒီရေမြုပ်ကြီးထဲမှာများစွာသောပိုးမွားတွေတည်ပြီးတော့နေကြတယ်။အဲ့ဒီလိုသဘောရှိတဲ့ရေမြုပ်ကြီးခင်္ကာမြေရေနဲ့မျောလာတဲ့အခါမှာဒီရေမြုပ်ကြီးတွေစက်စာဥတုံသူ့ရဲ့အခြေအနေကိုပြန်ကြည့်ရင်ရေမြုပ်ဆိုတာစပေါ်ပေါ်ခြင်းရေပွက်ကလေးတွေပေါ်တဲ့အခါမှာလဲပြိုကွဲပျက်စီးသွားတတ်တယ်။ဒါမှမဟုတ်ရင်သူ့ထက်နည်းနည်းလေးသွားပြီးတော့လဲရေမြုပ်ဆိုတာပြိုကွဲပျက်စီးသွားတတ်တယ်။အဲ့ဒီလိုမှမဟုတ်ရင်တယူဇနာနှစ်ယူဇနာအစရှိသောခရီးအထိရောက်ပြီးမှရေမြုပ်တွေပြိုကွဲပျက်စီးသွားတတ်တာလည်းရှိတယ်။တချို့ရေမြုပ်တွေကြတော့လမ်းခရီးမှာမပြိုကွဲမပျက်စီးဘဲနဲ့သမုဒ္ဒရာတဲ့အထိအရောက်သွား၍သမုဒ္ဒရာတဲ့ရောက်ပါမှပြိုကွဲပျက်စီးသွားတယ်။သမုဒ္ဒရာတဲ့ရောက်ရင်တော့မပြိုကွဲစရာဘာမှအကြောင်းမရှိဘူး။ပြိုကွဲပျက်စီးကိုပျက်စီးမှာပါ။အဲ့တော့ကိုတေချာချာရှုကြည့်လို့ရှင်ရေမြုပ်ဟာအနှစ်မရှိဘူးဆိုတဲ့သဘောကိုသွားပြီးတော့တွေ့တာပါ။အထက်ကရာဘက်ကဆိုတယ်။ဒီလိုဆိုလို့ရှင်အထက်ကရာဘက်ကထပ်ဆိုတယ်မြတ်စွာဘုရားဘာကြောင့်ရေမြုပ်နဲ့ယုံနဲ့နှိုင်းရှင်တာလဲ။ဧဝမေဝါခောတိယထာဖေနပိန်တော်နိတာရောရေမြုပ်မှာအနှစ်သာရမရှိဘူးဧဝံရူပံပိနိစ္စသာရဒုဝသာရအတ္တသာရဝိရဟေနနိတာရမေဝါရေမြုပ်မှာအနှစ်မရှိသလိုဒီယုတ်တရားမှာလည်းပဲမြဲဤဆိုသောအနှစ်ကင်းတယ်တည်တန့်ဤဆိုသောအနှစ်ကင်းတယ်ငါကောင်အတ္တကောင်ဒီဟုသောအနှစ်ကင်းနေတဲ့အတွက်ကြောင့်အနှစ်မရှိဘူးလို့ဆိုတာပါလို့ပထကတာကဖွင့်တယ်။ယထာသသောဣမိနာပတ္တံဝါထာလကံဝါကရိတာမိတိကဟေတုံနတကဒီရေမြုပ်ကိုခွက်လုံမယ်တောက်ရေခွက်လုံမယ်စသည်ဖြင့်ရေမြုပ်ကိုအသုံးအဆောင်ပစ္စည်းတစ်ခုခုလုံဖို့အတွက်ယူမယ်ဆိုလို့ရှိရင်ယူလို့မရဘူး။ရေမြုပ်ကြီးကိုကြည်ချင်းအဖြစ်အဆိုင်အခဲကြီးထင်ပြီးတော့ဒီရေမြုပ်နဲ့ပဲလူအသုံးဆောင်ပစ္စည်းတစ်ခုခုလုပ်ဖို့ကြိုးစားမယ်ဆိုရင်ကြိုးစားလို့မရလက်နဲ့တောင်ယူလို့မရဘူးအဲ့လိုလက်နဲ့တောင်ယူလို့မရဘဲနဲ့ဘိစတိဧဝပြတ်သွားမှာအမှန်ပဲအေဝံဤတို့လျင်ရူပံပိယုတ်တရားတည်လည်းပဲနိစ္စန္တိဝါမြဲတယ်ဆိုတဲ့သဘောတည်တော်၎င်းဒုဝန္တိဝါတည်တန့်ဤဟူ၍၎င်းအဟံတိဝါငါဟူ၍၎င်းမမန်တိဝါငါဤဥစ္စာဟူ၍၎င်းကဟေတုံယူခြင်းကနတ္တကမတက်ကောင်းပေ
ရေမြုပ်ကိုကြည့်ပြီးတော့အတုံးဆောင်ခွက်ကလေးလှုပ်ဖို့အတွက်ယူလိုက်မယ်အတုံးဆောင်ပစ္စည်းတစ်ခုခုလှုပ်ဖို့အတွက်ယူလိုက်မယ်လို့ယူမယ်ကြံသေးတယ်လက်နဲ့ကင်လိုက်တာနဲ့ပြုတ်ပွဲပစ္စည်းသွားတယ်လို့ပဲကိုခန္ဓာမှာရှိနေတဲ့ဒီရူပက္ခန္ဓာယုတ်ကြီးကိုမြဲတယ်လို့ကိုကကြံမယ်ရှိသေးတယ်မြဲတယ်လို့ယူမယ်ရှိသေးတယ်အဲ့ဒီယောဂပြောင်းလဲဖောက်ပြန်သွားပြီ ဝင်သက်နဲ့ထွက်သက်ကိုရှုနေတဲ့ယောဂီတယောက်ဒီဝင်သက်တွေငါရဲ့ဝင်သက်လို့ဆွဲပြီးတော့ဝင်သက်ထွက်သက်အမြဲတည်နေတယ်လို့ထင်လုံးချီသေးတယ်ဝင်သက်တွေခဏကလေးပဲတည်ပြီးခဏကလေးပဲပြတ်သွားပြီးမြဲတယ်လို့ယူမယ်မှကြံသေးတယ်ပြတ်သွားပြီးဆိုတော့မြဲတယ်လို့ယူလို့မရဘူးဒုဝန်တိဝတီတန်ဤဟူ၍ဝင်သက်ထွက်သက်ကလေးကိုငါဝင်သက်ထွက်သက်ကအမြဲတည်နေတာပဲလို့ ထင်လိုက်မယ်ကြံသေးတယ်သူတို့ကတခုနဲ့တခုခနာကလေးတွေပဲတီးတယ်ဆိုတာကိုတေးသေးချာချာညံ့ညက်စီနဲ့ကြည့်လိုက်တော့တီးတယ်လို့လည်းယူလို့မရဘူးလို့သွားတွေ့တယ်ဒါကြောင့်ရေမြုပ်နဲ့တူတယ်ဒီယုတ်ကိုကဒါဒီငါပဲလို့ယူမယ်မှကြံသေးတယ်ငါနဲ့ဘာမှမပတ်သက်ပဲသူတို့တဘာဝတွေအတိုင်းသူတို့ဖြစ်နေကြတရားထိုင်နေစဉ်ကာလမှာပူတဲ့နေရာကသူ့ဘာသူပူခြင်းထဘူး ညောင်းတဲ့နေရာကသူ့ဘာသူညောင်းကျင်ထညောင်းကြိုက်တဲ့နေရာကသူ့ဘာသူကြိုက်ချင်ထကြိုက်ရုပ်တစ်ခုတွင်မှဒီခန္ဓာကိုယ်ကြီးတဲ့ကရုပ်တွေအကုန်လုံးဟာသူ့ဘာသာသူဖြစ်ချင်တယ်လို့ဖြစ်ပြီးပြတ်ချင်တယ်လို့ပြက်ငါလို့ထောက်ပြလို့ရတဲ့နေရာတနေရာမှမရှိတဲ့အတွက်ရေမြုပ်နဲ့တူတယ်ရေမြုပ်ကြီးကိုဘယ်လိုမှအသုံးဆောင်ပစ္စည်းလုံးလို့မရကိုပိုင်ဖို့အတွက်စူးစမ်းပေမဲ့အကင်တောင်မခံတ
Tajong yulu miyale, nga bainde, nga yoku, nga bainde, nga yoku, nga bainde atwajau, nga yoku, ma o ang ting tame. Nga yoku, nga bainde atwajau, nga yoku, ma na ang ting tame. Aro, nga bainde lu, yulu, paluma go, ma ya nangu. Yoti, tu bada tu, tu pye yue, tu bada tu, tu tv, tu bada tu, tu pye tuate, ta bo shire. Go a low sanda go malai be to the bonnet to the baby yin yo swim yet butter at the boshi day. Tajang, yutayati. Go a low sanda go like we go pong porch and the low. Nave, nga have, mire head, tea dante head, pong por mech and did it, pong por quaint on my baby. Pong bomalo joe la don't she did it, eddy yutayata kudi machido. But we dati dolagong, abo dati dolagong. Wayota di dolagong, tizota di dolagong, go canago dema, she do yota kukuti, a chantamu mune kumwami. Tajamalu yoti, ye mune duvare, lu, atakadaka pune. Now dig ye mune bada bido, swellan nija at the lumu, hurry ye mu ma, pari twabido, chine de the lay. Anisan dokam, anata, atu pinye wa horti di. Ye mute, Kunalu, Yulu, Maya. Yulu, Maya, the low, ye mute, Titan, Nede, Sodale, Meshidane, Yoka, Padua, do de lesoro, Mamia Rajan, Dure. Sinia Rajan, Dure, Asomia Rajan, Dure, Yoti, Babjane, the lesoro, Atu, Pinye, Wat, Matente, or Atu Badalin, Pite. Ewan Edo, Pena, Pinda, the Dita, me, Wat, Horti, Ye Mugina, Dwat, Dunida. Eddie, ye muka, Tente, Ramama Hobe. Yo, baby, ye mutema, ye po, ye ma musum, me tv do nero, nan so nere, ye muji. Eddie ye muji, tikanako, yone dure. Yatawa bana, pena, pendo, say ta wat, say do, anega, dandi katito, bahunam, udaga, the ba, dinam, banana, awato. Ye muma, a bog lady, amyaji, sasa, dine vido. Tabamaka, miala swato, about it, ma, miala swato, ye bo ye moat tatawari, me omiro nejare. Ewan rubambi, seta wa seta, aneka, tanti katita. E dime yutayama lebe, horikana kodi hu do yuma. A bog lady, a bog lady, a bog lady, a miaji sasabito nejabi. Eri, a bog lady, miazwaye, a tema. Gula, what they ne witta, a deity. Kimi kulani watanti, boom yo shisedu, me tibido nejare. Tajamalu, yem yone, yone, twabido, dunera.
ရေမြုပ်ကြီးရဲ့အပေါက်ကလေးတွေထဲမှာရေဘူးရေမွားတွေအကုန်စုစည်းပြီးတော့နေကြတယ်လို့ဟောဒီခန္ဓာကိုယ်ဒီဟူသောယုတ်ကြီးမှာမွေးညင်းပေါက်ကလေးတွေပေါ့မမြင်နိုင်သောအနုမျိုးအပေါက်ကလေးတွေရောအပေါက်တွေအပေါက်တွေအများကြီးဆက်ဆက်နေပြီးအဲ့ဒီအပေါက်ကလေးတွေထဲမှာလည်းတက်ရှိလေးတွေရှိနေတယ်ဒီတော့အဲ့ဒီတက်ရှိလေးတွေပုံမျိုးရှိစေလို့မိတီပြီးတော့နေတာဖြစ်တဲ့အတွက်ကြောင့်ယုတ်တီရှင်စရာ
ပြီးတော့ဒီနာသာလာပြီတုတ္တာနံပြီအဲ့ဒီခန္ဓာကိုယ်ကြီးမှာကိုခုနပိုးမျိုးရှစ်ဆယ်တို့ကကျင်ငယ်ဆွန့်ချတယ်ကျင်ကြီးဆွန့်ချတယ်ပြီးတော့အိမ်ဖွဲ့ပြီးတော့နေကြတယ်ပြီးတော့မဖြာနာနေတော့သူနာပိုးမွားတွေလည်းမိတီနေကြတယ်ပြီးတော့သေသွားတဲ့ပိုးမွားတွေလည်းရှိတယ်အတွက်ကြောင့်တုတ္တန်ကြီးနဲ့လည်းတူတယ် လူနာယုံကြည်နဲ့လေတူတယ်တုတ်တန်ကြီးနဲ့လေတူတယ်နာဒေအညတ္ထကံတဝါကဗ္ဗဝုဋ္ဌာနာတိနိကရွန်တိဒီခန္ဓာကိုယ်ကြီးတဲမှာတာဖွာပြီးတော့နေတဲ့အကောင်တွေလည်းနေကြတယ်အေးဝံပြီဖေနပင်တာတတိတံဒါကြောင့်မလို့ဒီယုတ်တိရေမြုပ်ကြီးနဲ့တူတယ်ကိုကတော့ငါပဲလို့စွဲနေပေမဲ့ထင်းရောင်ထင်းမားနဲ့ငါလို့ထင်နေတုန်းရှိသေးတယ်ကိုခန္ဓာကိုယ်ကြီးက တုတ်တန်ကြီးဖြစ်နေတယ်ကိုခန္ဓာကိုယ်ကြီးကစေယုံကြီးဖြစ်နေတယ်ညာစွာသောပိုးတို့ဒီနာနေကြတယ်ကိုခန္ဓာကိုယ်ကိုမှီပြီးညာစွာသောပိုးတို့ဒီလည်းပဲတည်တဲ့ပိုးမွားတွေကတည်နေပြီးတော့ပရိသန္တေနေပြီးတော့ပြန်ပြီးအသက်မွေးနေတဲ့သားဖွားနေကြတဲ့အကောင်တွေလည်းမှီပြီးတော့နေကြတယ်အဲ့တော့မီးနေယုံကြီးနဲ့လည်းတူတယ်လူနာယုံကြီးနဲ့လည်းတူတယ်ပြီးတော့ တုတ်တန်တစားပြန်တယ်လေတူတယ်ဒီခန္ဓာကိုယ်ကြီးကိုငါပဲငါမှငါဟဲ့လို့ထင်ရောက်ထင်မှဖြစ်နေတော့ဘယ်မှာအနှစ်ရှိမှာလဲလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောတော်မူလို့ရင်းဖြစ်ပါတယ်အဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကယဟန်တော်အပေါင်းတို့ကိုချက်သားတို့ဒါကြောင့်ရေမြုပ်အနှစ်မရှိသလိုယုတ်တရားမှာဘယ်လိုလုပ်အနှစ်ရှိပါမလဲကွယ်ချက်သားတို့တရတသမယေတဇောင်းမုံးလာအခါ၌ ထုံလဖုတိတကေသဲထံစွာယွာတတ်သောဒေဝေမိုးတိဝုတ္တံတေယွာတိရှိသောဥတကေရေ၌ဥတကပုတ်ပုံလံရေပွက်ကလေးတွေသည်ဥပ္ပစတိစေဝဖြစ်လဲဖြစ်တယ်နိရုဇတိစချုပ်လဲချုပ်ကြတယ်ချက်သားတို့အဲ့ဒီရေပွက်ကလေးတွေဒီတုတ်တန်တဲမှာတော့တရတသမယေတဇောင်းမုံလအခါဆိုပေမဲ့ဘုန်းကြီးတို့နိုင်ငံဆိုမိုးရင်းဆိုမိုးအမြဲယွာနေတာပဲ မိုးရွာလို့ရှိရင်ရေပြင်မှာမြစ်ရေပြင်ချောင်းရေပြင်ကိုကြည့်လိုက်မယ်ကြည့်လိုက်ရင်ရေပွက်ကလေးတွေဖြစ်ဖြစ်သွားတယ်အဘောကကြားတဲ့မိုးရေစက်ကြောင့်ရေပွက်ကလေးတွေဖြစ်တော့အဲ့ဒီရေပွက်ကလေးတွေကိုတေးသေးချာချာကြည့်လိုက်ရင်ပွက်ခနဲ့တစ်ချက်ဖြစ်လိုက်တာနဲ့လိုင်းကရက်ကလေးတွေထသွားပြီးပျောက်သွားတယ်ပွက်ခနဲ့နောက်တစ်စက်ကြာတော့အဲ့ဒီကြာတဲ့တစက်ကလည်းလိုင်းကရက်ကလေးတွေဖြစ်ပြီ
ပွက်ကလေးတွေကိုသေးသေးချာချာကြည့်မယ်ဆိုဘာအနှစ်မှမရှိတာကိုတွေ့ရတယ်จิตတို့ဤဥပမာအတိုင်းပဲပညာမျက်စိရှိတဲ့သူတယောက်တည်းယောဂီတယောက်တည်းအတိတ်အနာဂတ်ပြစ္ဆုတ်ဘာမှရှိပါတော့ခံစားမှုဝေဒနာယုံညံ့သည်လည်းဖြစ်ပါတော့မွန်မြတ်သည်လည်းဖြစ်ပါတော့ခံစားမှုဝေဒနာကိုယ်ရင်းတန်တန်၌လည်းဖြစ်တော့ကိုယ်အပတန်တန်၌လည်းဖြစ်တော့ခံစားမှုဝေဒနာအဝေး၌တည်တည်မူလည်းဖြစ်တော့အနေ၌တည်တည်မူလည်းဖြစ်တော့ခံစားမှုဝေဒနာကိုပညာမျက်စိဖြင့်သေးသေးချာချာရှုကြည့်လိုက်တဲ့အခါမှာအဲ့ဒီခံစားမှုဝေဒနာမှာငါလို့ပြောလို့ရတော့အနှစ်ကိုမတွေ့ပေနှိစ္စအမြဲဤဆိုတော့အနှစ်ကိုမတွေ့ပေဒုဝတီတန့်ဤဆိုတော့အနှစ်ကိုမတွေ့ပေအဟံငါဒီဟုတော့အနှစ်ကိုမတွေ့ပေမမငါဤဥစ္စာဒီဟုတော့အနှစ်ကိုမတွေ့ပေစိတ်သားတို့ဘယ်မှာလင်ဝေဒနာမှာအနှစ်ရှိနိုင်ပါမလဲဝေဒနာဆိုတာအနှစ်ကင်းသောတရားသာဖြစ်ပေတယ်လို့မြတ်စွာဘုရားကဥပမာနဲ့ရှင်းပြီးတော့ဟောပြလိုက်ဝေဒနာကိုလည်းပဲငါဒီလိုလေးခံစားရတယ်ငါဒီလိုမျိုးလေးခံစားမှုရှိတယ်စသည်ဖြင့်ငါဆွဲလေးနဲ့ထင်ရောက်ထင်မှဆွဲတယ်ထင်ရောက်ထင်မှငါပိုင်တယ်လို့ဆွဲတယ်တကယ်တမ်းကြတော့ဝေဒနာသည်ငါပိုင်တဲ့အရာမဟုတ်ဘူးဝေဒနာဆိုတဲ့သဘောတဘာဝကလေးသည်
ยีบวกเลยจะคุ้มยาตาพี่โตขณะตาตีเวขณะตาเจ็ดเจ้าโตยีบวกเนี่ยตัวบีโตจูเรอะไรลูกยีบวกเนี่ยตัวบีจูโตยีบวกเลยกูกูกะที่ยีบวกเด็กกูสูบีโตเป็นเจ้าเลยลูกเชนเลยยีบวกเด็กกูสูบีโตเนื้อเสียทั้งอันเคนเลยลูกเชนเลยลูกเจ้าสิบีตัวบีโตยูเมม่าเจ้าเดตุกับเจ้าสีตัวบี เออดียีบวกคลีเนี่ยปัตตาบีโรยีบวกคลีดีขณะกลีเวตีเวปาปิสีปาอตงสังมาลูลูไม่ยาบุกูการอตงสังลูกเชนเลยเพียงจะคลีลูกเชนเลยเนียทางเงินเลยลูกเชนเลยสูบีเมจูเมม่าเจนเดเรยีบวกกับเจ้าตัวบีดีดังเบขันสามูเวรนาโกเวรนาดีในสัตย์วามีอยู่หุยละกัง ดูว่าที่ว่าที่นั่งอยู่หุยละก้องอาหารที่ว่าง่ายหุยละก้องมาแมนที่ว่าง่ายอุตส่าห์หุยละก้องอยู่เจ้าอามาสวรรค์ในเบื้องขันรำมือเวรนาดีแต่แกรันจารอขันนาตาทีวีรอขันนาตาพิจเตเตตบวตยาตาพิจเตจ้าเสียติดเตตบวมอยู่มาหกเบื้องเอลูมาตีเรตบวมมาตัวบีรอง่ายเวตูเวลูตัวบีรอสวยในจารอตูเรหา เสียงเจียมยาบุเวพี่เต๋อพี่อาชิงกูร้องมีฮอลล์ยิ่งพี่ปาร์เต๋อพี่อะไรที่รู้ยีบวกเลยดีเลยแต่สักการณ์ที่มาโมยยี่ว่าชาไลลูมียี่พี่มาจ้าเดียบวกเลยดีอันนี้จีมีอาสวดเอาอันยีบวกเลยดีอากงลงกาเลยขณะนี้กงกงตัวละที่ยังได้ไหมเอกสารขนาดนี้และพี่จะดูที่เรียกกาลามาก็ได้แต่ตาตาตาเต็งขาก็ได้แต่ยิ่งยาวตัว เองข้าราชการเอาไปสิตัวพี่เวนี่รู้สติโชคดีแต่จะมาลูกเวรนาเนี่ยยีบวันเนี่ยตัวบิดูระยี่เวมายีบวันปองติงตามกาตัวมีอาสวดตัวยีบวันเดือดเจียงเดชจัดเจียงเดชโชคตัวจ้ะที่ได้ไหมที่เวรนาอาศัยตัวนั่นจะยาลีดิและพี่จะดูกาลามาก็ที่จะติงลงพี่เดเนี่ยสวาบิอาชิงกูรมีจีเอ็นยันโดเนมามีนังละ ทีลูกมิวมีพิจารณามีพิจารณ์ขณะใดอัตเวมาอันมีอาจีพิบิโรอันมีอาจีพิจารณ์สุราเจเวรนาเนี่ยเยบวันเนี่ยดูเลยแต่จอมลูกเวรนาโกเยบวันเนี่ยนั่งเสียงจีบิโรอันนี้ไม่ใช่หูเบ้เวรนาโซดีเปลือมาอันนี้ชาลูไม่อยากจะยาเบ้ลูเสียงจีนตั้งเวก้ายาเลยเม เวรนาเนี่ยเยบวันเนี่ยเป็นรูดูดีเดเลยเยบวันสุดเลยตั้งบทยาดีเยบียนรูเลยโมเยเป่ารูเลยปีรถตู้กันเนี่ยเปลี่ยนปีรถเส้นทอดเลยเยอสักเลือดรูเลยปีรถฉันตัวก็ขยักเลือดท่าอ่างเลยเต็มจงอยู่แม่เลือดรูเลยเลี้ยมอยู่เลือดรูเลยเยบวันตะคู่เยลูปีสองตัวบุไอ้รูเวคันรำมือเวรนาตะคู่เจ็บผู้อัตวะส่วนยัง มีสิ่งน่าอาศัยสิ่งใดวุฒิโยโลเรบิลูชินอาเซมอัตนาอาศัยสิ่งใดอายุโลเรบิลูชินโลบะโทตัสสะโดกิเลตอันยัจเจโลเรอะไรบิลูชินอายุเนี่ยที่เจริญหูโตพัฒนาที่ด้วยเจริญโลเรอะไรจะจังเลี้ยมอยู่เนี่ยสวยผิวบิดออกมาขันสามุเวรนาปอเรอัตวะจังจังเลี้ยมอยู่จังปอเป่าตาเจริญดูอะไร ตาจอมลูกเวรนาดีเจ็บปวดเนี่ยดูเรื่อยลูกเนี่ยสวาบียาฮอลล์ยังพี่เต๋อเวรนามาอันนี้ก็มาตัวเดียกข้าจะรำเนี่ยสวาบียาเชิงกูรำเนี่ยจีก้าเตียนยาเบกูเตียหัวบียาเลยจะได้รู้เตียทาบีอุบมาอเบกิดูนี่หูมูกะเก่งมากเนี่ยหน่วยลาดูยี่พิสิเมมาดีน่าสงลานัยที่เด็ดดีโตมิสันนี่ก็กาลีมอนเต็กเฉิงกาลานัยมารีสิก้า ตั้งเลยที่ท่านได้ตรงลงไปตั้งแต่ทุ่งลงนี้จะตั้งเลยก็สักคู่มาอเมียนยาสีสีดอกปุริตาเยาว์จ้าดีปัตติยาจิสุยาอีในสายยาเนื้อลมเพียงจะซึ่งซึ่งชูจียาอีย้อนในดอกอุบะปริเคียสูสันเซนเจียบีดอกเต็นเต็นสวนนั่งลงด้วยจียาอีแต่ตาทุ่งตั้งเลยก็ ตั้งทูตั้งเลยก็
နေစာရတော်တစဉ်စဉ်ကြည့်နေတော့တတ္တာထိုးယဟန်ပုဂ္ဂိုလ်အားယောနိတော်တင်တော့အကြောင်းအားဖြင့်ဥပပရိကတော်စူးစမ်းစဉ်ခြင်းတော့တတ္တာထိုးယောက်ျားအားတံထုခမှတ်သားမှုဆိုတဲ့သင်ညာတရားသည်တံထုကဲ့သို့တန်လျက်ဆိုတဲ့သဘောတရားသည်ရိတ်တကင်းညေဝါ အနှစ်ကင်းသောတရားဟူ၍တာလင်ခာယယထင်ရ၏အာသာရကင်းကြီးဝအနှစ်မပါအကာအတိတာဟူ၍ခာယယထင်ရ၏ဘိက္ခဝေယဟံတို့အေဝံဤယတုတင်ညာမှတ်သားမှုတင်ညာဆိုတဲ့သဘောတရားသည်လည်းပဲပရိတ်တကင်းကြီးဝအနှစ်မမိအချင်းဤတာဖြစ်တယ်တုတ်စကင်းကြီးဝအနှစ်မဲ့သောတရားသာဖြစ်တယ်အာသာရကင်းကြီးဝ အနှစ်မပါအကာအတိတာဖြစ်တယ်လို့မြတ်စွာဘုရားဒီတင်ရက်ခန္ဓာနဲ့တန်လျက်နဲ့ဥပမာပြပြီးတော့ပြောတယ်ဒီဥပမာမှာလည်းပဲဒီတိုင်းပါပဲတဲ့တန်လျက်ဆိုတာကအမှတ်တမှတ်ကြည့်လို့ရှိရင်နေလေနေခင်းအချိန်ကြီးမှာနေပူပူကာလာကြီးတန်လျက်တွေထနေတဲ့အချိန်မှာအဲ့ဒီနေရာမှာရေရှိတယ်လို့ထင်ရတယ်မျက်စိအမြင်ထဲမှာတော့ရေတွေပဲလို့ထင်ရတော့အနာကိုသွားကြည့်တယ်အနာကိုသွားကြည့် ဒီရေကိုခွက်နဲ့ယူလိုက်မယ်ဘုံနဲ့ယူလိုက်မယ်စသည်ဖြင့်ယူမလို့သွားပေမဲ့အနာရောက်တဲ့အခါမှာဘာရေမှမရှိတော့ဘူးလို့ပဲ။တင်ညာဆိုတဲ့သဘောလေးကလည်းဒီအတိုင်းပဲအမြဲတမ်းတုံ့လှုပ်နေတယ်။ဘာကြောင့်တုံ့လှုပ်နေတယ်လဲဆိုတော့တော်တော်ကြအနီလို့မှတ်လိုက်ရ။တော်တော်ကြအဝါလို့မှတ်လိုက်ရ။တော်တော်ကြကြောင့်တရိစ္ဆာန်လို့မှတ်လိုက်ရ။နီလာတိအနုဘဝနတ္ထာယ အညိုအစရှိသည်ဖြင့်အဲ့ဒီလိုမျိုးအမြဲတမ်းနှလုံးသွင်းပြီးတော့မှတ်နေရတဲ့အတွက်ကြောင့်ဖန္တတိဝိဖန္တတိအမျိုးမျိုးအပုံပုံတုံ့လှုပ်နေတယ်။တင်ညာသည်အမျိုးစုံသောအရာတွေကိုလိုက်မှတ်နေတဲ့အတွက်ကြောင့်တန်လျက်လိုပဲတုံ့လှုပ်နေတယ်။ဒီလိုမျိုးတုံ့လှုပ်နေသောတင်ညာတရားသည်တန်လျက်နဲ့သွားပြီးတော့ဒူးနေရတာက ပုံနာနတိဝိယဒိဋ္ဌတိတန်လျက်တိရေတွေနဲ့ပြည့်နေသောမြစ်ကြီးလိုထင်းနေရသလိုမျိုးပဲဒီတင်ညာအဲ့ဒီလိုမြစ်ကြီးလိုဖြစ်နေပြီလှိုင်းကရက်ကလေးတည်းထနေသလိုတုံ့လှုပ်နေသလိုမျိုးတင်ညာဆိုတာကလည်းဝိပလံဘေးတိဣဒံနီလကံသူပံသူခံနိသံတိဝဒါပေတိတင်ညာကလည်းဘလိုမျိုးတွေဖြစ်နေလဲဒါကအညို ဒါကတင့်တယ်တယ်ဒါကချမ်းသာတယ်ဒါကမြဲတယ်စသည်ဖြင့်အဲ့ဒီလိုမျိုးသူ့ကိုပြောခိုင်းနေတယ်လို့ဖြစ်နေတယ်သူကမြဲတယ်လို့ပဲမှတ်တယ်ချမ်းသာလို့ပဲမှတ်တယ်ဒီလိုမျိုးတွေမှတ်နေတော့တလွဲတွေလိုက်ပြီးတော့မှတ်နေတယ်လို့မျိုးတန်လျက်ကလည်းပဲမြည်ရည်ပြင်ကြီးပြည့်နေတယ်လို့မျိုးထင်းအောင်ထင်မားတွေဖြစ်စေတယ်လို့တင်ညာကြောင့်လည်းပဲထင်းအောင်ထင်မားတွေဖြစ်စေတယ်ဒါကြောင့်မလို့ချက်သားတို
ဘာအနှစ်မှမရှိပေဘူးလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဥပမာပြလိုက်တယ်အဲ့ဒီနောက်မှာဘုရားရှင်ကိုရောမြတ်ကြီးကသင်္ခါရခန္ဓာကိုဆက်ပြီးတော့ဟောပြတယ်သင်္ခါရခန္ဓာနဲ့ပြောတော့ चित्त တို့အိမ်ဆောက်မယ်အဆောက်အဦတစ်ခုခုလုပ်မယ်ဆိုပြီးတော့တစ္တာအနှစ်ကိုလိုချင်တဲ့ယောက်ျားတစ်ယောက်ဒီအနှစ်ရှိတဲ့တစ္တာကိုလိုချင်တဲ့အတွက်ကြောင့်တောတွေတောတွေလှဲ့လဲပြီးတော့သွားတယ်အင်မတန်ထက်တဲ့ဓာတ်ကိုလည်းယူပြီးတော့တောတွေဝင်တယ်တောတွေကိုဝင်သွားတဲ့အခါမှာသူတွေ့တာကငပြောပင်ကြီးအကြီးကြီးငပြောပင်ကြီးအကြီးကြီးတွေဥဆုံးဖြောင့်မတ်နေတဲ့ငပြောပင်ကြီးနဝံလက်လက်ဆက်ဆက်ငပြောပင်ကြီးအကုတ်ကုကဇာတံအတွင်းမှာအသီးခိုင်လဲပဲမရောက်သေးတဲ့အပင်ကြီးသူဒီဒီငပြောပင်ကြီးတွေ့တဲ့အခါကျတော့ဟန်ကြပြီငါလှုပ်ကျင်တော့အဆောက်အဦးငါလှုပ်လို့ရပြီဒီငပြောပင်ကြီးနဲ့ပရိဘောကလုံမယ်ဒီငပြောပင်ကြီးနဲ့အဆောက်အဦးတစ်ခုခုလုံမယ်ဆိုပြီးငပြောပင်ကိုမူလေးစိမ့်တေးရအမြစ်ကနဲ့ခုတ်ချလိုက်တယ်မူလေးစစ်တော်ဟာအကေစိမ့်တေးရအရင်ကိုဖြတ်ပြီးတဲ့အခါအပေါ်ကအရွက်တည်းဆိုတော့အဖျားကိုထပ်ပြီးတော့ဖြတ်ချလိုက်တယ်ဖြတ်ချပြီးတော့မှပတ္တဝုဒိန်ဝိနိဗ္ဗုစေယအရင်ကိုအဖျားကိုဖြတ်ပြီးတော့
အနှစ်ရှာမယ်ဆိုပြီးတော့ပင်စီဖတ်တယ်တဖတ်ချင်းခွာချတယ်တော့တတ္တပတ္တဝတ္တိဝိနေဘူးဇံတော့ဖိကုံပြီနာတိကိစ္ဆေယထွေရောက်ကြသည်ငါပြောပတ်တယ်တဖတ်ချင်းတဖတ်ချင်းခွာချသွားပြီးတော့အနှစ်တွေ့တော့မယ်လို့ထင်ပြီးခွာသွားတဲ့နေရာအနှစ်မပြောနဲ့အကာတော်မရပါဘူးကုတော်တာရန်အနှစ်ကိုဘယ်မှာရပါမလဲလို့ မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကငါပြောပြနေဥပမာပြလိုက်တယ်ဒီအတိုင်းပဲချက်သားတို့သင်္ခါရခန္ဓာတွေဟူသောစေတနာဦးစီးတဲ့ခန္ဓာတွေကိုလည်းပဲပညာမျက်စိရှိတဲ့သူကသေးသေးချာချာကြည့်လိုက်တဲ့အခါမှာသင်္ခါရခန္ဓာအမျိုးစုံရှိစေတနာဦးစီးပြီးတော့ဝေဒနာတွေဝေဒနာခန္ဓာမြည်ထားတယ်တင်ညာတွေတင်ညာခန္ဓာမြည်ထားတယ်စေတသိက်55ပါးမှာ ဝေဒနာနဲ့တင်ညာကိုဖယ်လိုက်ရင်ကျန်တော့50အဲ့ဒီ50တဲမှာလောဘဆိုတဲ့တရားတွေလည်းပါတယ်အလောဘဆိုတဲ့တရားတွေလည်းပါတယ်သတ္တာဆိုတဲ့ကုသိုလ်တရားတွေလည်းပါတယ်မာနဆိုတဲ့အကုသိုလ်တရားတွေလည်းပါတယ်ဒီတရားတွေအများကြီး50တော့တရားတွေဒါတွေကပဲပြုပြင်စည်ရင်းနေတာဒါတွေကပဲစိတ်ကိုလွှမ်းမိုးပြီးတော့တိုက်တွန်းနေတာမာန ကြည့်လိုက်ပါလားဒေါသထွက်လိုက်ပါလားတွေးဝေလိုက်ပါလားအဆက်ကင်းလိုက်ပါလားယုံကြည်လိုက်ပါလားစသည်ဖြင့်ကောင်းတာတိုက်တွန်းလိုက်မကောင်းတာတိုက်တွန်းလိုက်နဲ့ဖြစ်နေသောစေတနာဦးစီးသော 50 ငါပြောပြနေတူတယ်ငါပြောပြနေဘယ်လိုမျိုးတူနေတယ်လဲငါပြောပြကိုအနစ်ရှိမယ်အဆောက်အဦးတစ်ခုခုလှုပ်လို့ရမယ်ထင်ပြီးတော့အဖတ်တွေတစ်ဖတ်ချင်းတစ်ဖတ်ချင်းခွာသွားပြီမယ်လို့ ဘာအနှစ်မှမတွေ့ရသလိုပဲဒီအတိုင်းပဲသင်္ခါရခန္ဓာတွေကိုအကုန်လုံးလိုက်ကြည့်လိုက်လောဘဆိုတဲ့တရားမှာအနှစ်ပါသလားကြည့်လိုက်ခဏကလေးပဲတည်ပြီးခဏကလေးပဲပြတ်တက်တဲ့သဘောဖြစ်တဲ့အတွက်ကြောင့်သူ့မှာအနှစ်မရှိဘူးဒီလိုဆိုလို့ရှင်စေတနာလေးရောစေတနာတွေလည်းပဲသွားခိုင်းတဲ့အချိန်မှာသွားခိုင်းတဲ့စေတနာသွားသောစေတနာသာဖြစ်ပြီး ထိုင်သောအချိန်မှာထိုင်သောစေတနာသာဖြစ်သည်စကားပြောသောအချိန်မှာစကားပြောသောစေတနာသာဖြစ်တဲ့အတွက်စေတနာဟာမမြဲဘူးအဲ့ဒီလိုအမျိုးမျိုးပြုပြင်နေတဲ့ဒီသင်္ခါရခန္ဓာအစုအကြီးကိုတစ်ခုချင်းစေတနာကအနှစ်ရှိတာလားသို့မဟုတ်ဖတ္တကအနှစ်ရှိတာလားသို့မဟုတ်ဧကကတာဆိုတဲ့သဘောကအနှစ်ရှိတာလားသို့မဟုတ် မနတိကာရဆိုတဲ့နှလုံးသွင်းမှုကအနှစ်ရှိတာလားသို့မဟုတ်လောဘဒေါသစတဲ့တရားတွေကအနှစ်ရှိတာလားသို့မဟုတ်အလောဘအဒေါသဆိုတဲ့တရားတွေကအနှစ်ရှိတာလားတစ်ဖက်ချင်းခွာခြားကြည့်တစ်ဖက်ချင်းခွာခြားကြည့်တော့သင်္ခါရခန္ဓာ 50 စလုံးဘယ်တစ်ခုကမှအနှစ်မရှိတာသွားတွေ့တဲ့အတွက်ကြောင့်အရေးအတွက်တွေကများနေတယ်အနှစ်တစ်ခုမှမရှိဘူးငါပြောမြင်ကြည့်လဲသူ့မှာ အဖတ်တွေသာအထက်ထက်ထထားတယ်တဖတ်ချင်းခွာကြည့်တော့အနှစ်မပြောနဲ့အကာတော်မတွေ့သလိုမျိုးပဲသင်္ခါရခန္ဓာဆိုတာအနှစ်မရှိသောတရားအစစ်ဖြစ်ပေတယ်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူလိုက်တာပါဒီတော့ကုသန္တမှာရှိနေတဲ့သင်္ခါရခန္ဓာယောဂီတို့ကိုယ်တိုင်လည်းပဲစားလိုက်ပါဟဲ့သွားလိုက်ပါဟဲ့စကားပြောလိုက်ပါဟဲ့ မဲ့ပြလိုက်ပါဟဲ့အမျိုးမျိုးတိုက်တွန်းနေတဲ့စေတနာရှိစေတနာဦးစီးသောသင်္ခါရခန္ဓာတွေရှိဒီသင်္ခါရခန္ဓာတွေကိုယ်ကိုချဲလဲပြီးတော့အဟုတ်မှတ်လောဘတွေကြီးပြီးတော့ကိုယ်ကိုယ်ကိုအဟုတ်မှတ်ထင်ရောက်ထင်မှားနဲ့မာနတွေတက်ပြီးတော့ငါမှငါဟဲ့ဆိုပြီးတော့ထင်ရောက်ထင်မှားနဲ့ကိုယ်ကိုယ်ကိုအဟုတ်ကြီးမှတ် အဲ့ဒီလိုမာနတွေကြီးပြနေတုံလောဘတွေကြီးပြနေတုံဒေါသတွေကြီးပြနေတုံပဲသိသွားကြရတယ်သူအထင်ကြီးနေတဲ့မာနကြီးပြီးနေရတဲ့သဘောတဘာဝလေးကိုပြန်ကြည့်ပြန်တော့လေအဲ့ဒီမာနမှာနှိမ့်ဆဆိုတဲ့အနှစ်မရှိဘူးအဲ့ဒီမာနကြီးမှုထဲမှာဒုဝဆိုတဲ့တည်တမ်းမှုအနှစ်မရှိဘူးမာနစိတ်တသိက်ကလေးကိုက ခဏတီးလိုက်ခဏပြက်လိုက်ခဏတီးလိုက်ခဏပြက်လိုက်နဲ့သွားနေတာအဲ့တော့ဘဝင်နေမြင့်
ကိုကိုကိုချေပြားတွေထောက်ပြီးတော့အထင်ကြီးရောက်နေတယ်ထင်ရောက်ထင်မပေါ်ဝါနဲ့နေတဲ့သူတွေဟာသူရက်တီနေတဲ့မာနာကိုကမတည်မြဲတော့တရားဖြစ်တယ်အဲ့ဒီမတည်မြဲတော့တရားကိုတည်မြဲတယ်လို့ထင်ပြီးတော့စုတ်ကင်ထားပြီးတော့အဟံငါဖြစ်တယ်လို့မောက်မာနေတယ်မမကိုနဲ့ပတ်သက်တဲ့အရာကိုယ့်ရဲ့ခန္ဓာကိုယ်ကိုနဲ့သက်ဆိုင်သောတသိတမဲ့အာလုံးကိုငါပိုင်တဲ့အရာတွေလို့ ပဝင်မြင့်ပြတယ်ဒါပေမဲ့သူပဝင်မြင့်အောင်တိုက်တွန်းတဲ့ဒီမာနာကိုကမမြဲတဲ့တရားဖြစ်နေတယ်အဲ့တော့မမြဲသောတရားပေါ်မှာအခြေတည်ပြီးတော့မောက်မာနေပြလို့လည်းပဲဘာအနှစ်မှမရှိနိုင်ဘူးလို့သင်္ခါရကန္တာကိုကြာကြာနာနာသဘောပေါက်မယ်ဆိုရင်နိဗ္ဗာန်ညာရနိုင်တယ်လို့မြတ်စွာဘုရားကဟောပါတယ်ဒီနောက်မှာဘုရားရှင်ကိုတော်မြတ်ကြီးကစေတသားတို့ဝိညာဏခန္ဓာအကြောင်းကိုပြောပြမယ် ဝိညာဏခန္ဓာသည်မျက်လက်ဆရာနဲ့တူတယ်မျက်လက်ဆရာရဲ့ပါးနယ်လည်းပဲတူတယ်မျက်လက်သမားတွေဆိုတာလမ်းဆောင်လမ်းကွာမှာနေပြီးတော့လူတွေကိုမရှိတာကိုအရှိလုပ်ပြတယ်ရှိနေတာကနေပြီးတော့မရှိအောင်ဖျောက်ပြတယ်တကယ်မဟုတ်တဲ့အရာကိုတကယ်ဟုတ်တယ်လို့ထင်အောင်လုပ်ပြကြတယ်တကယ်ဟုတ်သောအရာကိုကြပြန်တော့လေတကယ်မဟုတ်တယ်လို့မျိုးလုပ်ပြကြတယ် တကယ်တမ်းအဲ့ဒီမျက်လက်အတက်ကိုသေးသေးချာချာလေ့လာခြင်းဘာအနှစ်မှမရှိတာသွားတွေ့တယ်သူသည်လိင်နေတာတသက်ပဲချက်သားတို့အဲ့ဒီမျက်လက်သမားမျက်လက်အတက်ပညာတွေလိုပဲဝိညာဏခန္ဓာဆိုတာလဲအနှစ်မရှိပေဘူးဝိညာဏခန္ဓာဆိုတာသည်မြင်တော့လဲသိလိုက်အဲ့မြင်တော့သိနေတော့မှမြင်ရတဲ့အရာတွေကိုထာဝရတည်တယ်လို့ဆွဲထားပြန်တယ်တကယ်တော့ တကယ်မတည်သောအရာကိုတကယ်တည်တယ်လို့ထင်အောင်လှည့်စားထားတာသိစိတ်ကကြားတဲ့အတန်ကိုလည်းပဲတည်တိုင်းပဲမတည်မြဲသောအတန်ကိုတည်မြဲတယ်လို့ကြားသိစိတ်ကလှည့်ပြထားတယ်ငါအတန်တွေကြားနေရတာပဲဒီအတန်တွေဟာထာဝရတည်တဲ့အရာတွေပဲလို့သိစိတ်ကလှည့်စားထားတယ်အနံ့ကိုယူတဲ့အချိန်မှာရောအစားအစာစားတဲ့အချိန်မှာရော ထိတဲ့တွေ့တဲ့၊ကြင်တဲ့တွေ့တဲ့အချိန်မှာရောကိုယ်နဲ့ပတ်သက်တဲ့အရာတွေနဲ့ဆက်ဆံနေတဲ့အချိန်မှာသိစိတ်ကလေးတွေကမြင်သိစိတ်ကြားသိစိတ်နံသိစိတ်စားသိစိတ်ထိသိစိတ်တွေ့သိစိတ်ကိုယ်မှာရှိနေတဲ့ဒီစိတ်တွေကကိုယ်နဲ့ထိတွေ့နေသောအာယုံတွေကိုမြဲတယ်လို့ထင်အောင်လှည့်စားထားတယ်။ကိုယ်ကအဲ့တော့ဒီသိစိတ်တွေနဲ့ငါသိနေတာတွေဟာထာဝရတည်နေတဲ့အရာတွေပဲ ငါသိနေတဲ့အရာတွေဟာငါပိုင်ထားတဲ့အရာတွေပဲအဲ့ဒီလိုဝိညာဏခန္ဓာကအမြဲတမ်းကိုယ်ကိုထင်ရောက်ထင်မှားဖြစ်အောင်လှည့်စားထားတဲ့အတွက်ကြောင့်မျက်လက်သမားနဲ့တူတယ်ချက်သားတို့တကယ်တမ်းကြတော့ဝိညာဏခန္ဓာမှာအနှစ်မရှိပေဘူးဝိညာဏခန္ဓာသည်မဟုတ်တာကိုအဟုတ်လို့ပြထားတယ်ဟုတ်တဲ့အရာတွေကိုကြတော့မဟုတ်တယ်လို့သူကလုံပြထားတယ် မျက်လက်ဆရာလို့ကိုယ်ကိုထင်ရောက်ထင်မှားတွေဖြစ်အောင်အယူအဆွဲအလွဲတွေဖြစ်အောင်သူလှည့်ပြနေတာကိုယ်ကိုအာဟုသောလမ်းပေါ်ရှောက်အောင်သူလှည့်ပြနေတာကိုယ်ကိုမိစ္ဆာမက်ခင်ရှစ်ပါးကိုကျင့်ဖို့အတွက်သူလှည့်ပြနေတာမိစ္ဆာဒိဋ္ဌိနဲ့တလွဲတွေမြင်အောင်သူလှည့်ပြနေတယ်မိစ္ဆာသင်္ကပ္ပနဲ့တလွဲတွေတွေးအောင် ဝိညာဏခန္ဓာကလှည့်စားနေတယ်တကယ်တော့သူမျက်လက်ပြနေတယ်မိစ္ဆာဝါစာမကောင်းသောစကားတွေကိုပြောချင်အောင်လှည့်ပြနေတယ်မိစ္ဆာကမ္မန္တမကောင်းတဲ့အလုပ်တွေလုပ်ဖြစ်အောင်သူလှည့်ပြနေတယ်မကောင်းတဲ့အလုပ်တွေကိုကောင်းတဲ့အလုပ်တွေလို့ထင်အောင်ထင်မှားဖြစ်အောင်သူလှည့်ပြထားတယ် ဝိညာဏခန္ဓာကသိစိတ်ကသူ့စိတ်ကနဲ့လှည့်ပြထားတဲ့အတွက်ကြောင့်ယုတ်မာတာတွေကိုမယုတ်မာဘူးလို့ထင်တယ်တကယ်မှန်ကန်တဲ့မက္ခင်ရှိပါအကျင့်တရားကိုကြတော့ဒါကြီးကပြင်းစရာကြီးကျင့်စရာမကောင်းဘူးလို့သိစိတ်ကလှည့်ပြထားတယ်အဲ့ဒီစိတ်တလုံးလှည့်ပြထားတဲ့အတွက်ကြောင့်လူတွေဒီလောကကိုထင်ရောက်ထင်မှားတွေဖြစ်တယ်အနှစ်ဘာမှမရှိတော့ကိုယ်ခန္ဓာကိုယ်ကြီးကိုတော့ တနေ့လေးလောက်အသက်ရှင်ရတာတောင်ဘဝင်မြင့်အောင်စိတ်ကလှည့်ပြလိုက်တယ်တလလေးလောက်ပဲအသက်ရှင်ခွင့်ရတော့မဲ့သူကိုအခုတည်းထိ
ဒီစိတ်မှတ်နေအောင်အခုထပ်ထိငါဖြာအောက်မှာပတ်စံဘလောက်ကြံသေးတယ်လို့ဆွဲနေအောင်နောက်တလားဆိုသေရောမဲ့သူကိုတောင်မှလှည့်ပြထားတယ်မနေ့ပြန်တပတ်ခါသေရောမဲ့သူကိုတောင်ငါမသေးခင်လေနေငါအနာမှာနေပေးပါအောင်ဆိုပြီးတော့ဆွဲလန်းနေအောင်လှည့်ပြထားတယ်အဲ့ဒီဒီစိတ်ကအနှစ်တကယ်မရှိတဲ့အရာတွေကိုအနှစ်ရှိသလိုမျိုး ကိုယ်အနာမှာတတ်ရှိတယောက်ယောက်ရှိနေခြင်းဒီတေဂာနီကာလမှာအထောက်အပံ့မဖြစ်စေတဲ့အပြင်အနောက်အရှက်ဖြစ်စေပြီးတော့ပြိတ္တာဖြစ်သွားစေနိုင်တယ်ဆိုလောက်တောင်မသိအောင်လှည့်ပြထားတယ်ကိုယ်အနာမှာတေဂာနီကာလဘယ်သူမှမရှိဘဲနဲ့တိတ်တိတ်ဆိတ်ဆိတ်တရားနှလုံးသွင်းနိုင်ခွင့်ရပါမှသေလန်းဖြောင့်မယ်ဆိုတာကိုမသိအောင်စိတ်ကလှည့်ပြထားတယ် တေဂာနီမှာငါကြောက်တယ်ငါအနာမှာလူတွေနေပေးမှငါနေလို့ထိုင်လို့ထိတယ်သူတော်ကောင်းကတေဂာနီမှာလူတွေငါအနာမှာရှိမှာကိုကြောက်တယ်လူဘသူမှမရှိမှငါတရားငါအေးအေးဆေးဆေးလေးတိတ်တိတ်ဆေးဆေးနေပြီးတရားအားထုတ်လို့ရမှငါသေလန်းဖြောင့်မယ်လို့သူတော်ကောင်းကတွေးတယ်အမြင်မှအထင်မှနဲ့ဝိညာဉ်နဲ့ခန္ဓာကလှည့်ဖြားထားတဲ့အခါကျတော့တေဂာနီထိသေတဲ့အထိတလွဲတွေကြည့်ပဲအကုန်မြင်သွားတယ် အဲ့ဒီထင်အောင်ထင်မှာဘဝကြီးကိုခုံမင်နေကြပြီတော့ရူပခန္ဓာကလှည့်ပြားလိုက်ဝေဒနာခန္ဓာကလှည့်ပြားလိုက်သင်္ညတ်ခန္ဓာကလှည့်ပြားလိုက်သင်္ခါရခန္ဓာကလှည့်ပြားလိုက်ဝိညာဉ်ခန္ဓာကလှည့်ပြားလိုက်နဲ့ကိုယ်မှာခန္ဓာ၅ပါးနှိမ့်ဆက်မှုကိုခံပြီးတော့နလံမထူနိုင်အောင်လူရုပ်မပေါ်အောင်ဖြစ်ပြီးနောက်ဆုံးအပယ်ရုပ်ဖြစ်လာတယ်ခန္ဓာ၅ပါးကအနှစ်လဲတကယ်မရှိဘဲနဲ့ အခုပဲလက်ရှိယောဂီတို့ဒီနောက်ထပ်ဆယ်နှစ်ဆိုရင်မရှိတော့မယ့်သူကများနေပြီအဲ့လိုကိုယ့်ကိုယ်ကိုငါဒီနောက်ထပ်အသက်ရှင်ဖို့ကာလသိမ့်မရှိတော့ဘူးလို့အမှန်အတိုင်းသိနိုင်အောင်တောင်မအခွင့်မပေးဘဲနဲ့ခန္ဓာ၅ပါးကမျိုးစုံနှိမ့်ဆက်လှည့်ပြထားတယ်ဒီခန္ဓာ၅ပါးဒီတတ္တဝါတယောက်ကိုလမ်းကြောင်းအမှန်ကိုမရောက်အောင်အချိန်မရွေးနှိမ့်ဆက်နေတာကို တတိတရားမရှိတဲ့လူမိုက်ကတတိတရားမရှိတဲ့ပုထုဇဉ်တယောက်ကမမြင်နိုင်ဘူးတေဂာနီကာလတိမမြင်ဘဲနဲ့တေဂာနီတိမိုက်သွားတဲ့သူတွေအများကြီးဖြစ်နေတယ်သူထင်ထားတဲ့အရာတွေကသူ့ကိုဘယ်အရာကမှမကယ်နိုင်ဘူးသူဆွလန်းထားတဲ့တတ်ရှိတွေအကုန်လုံးသူတေဂာနီမှာဘယ်သူမှမကယ်ပေးနိုင်ဘူးတကယ်ကယ်ပေးနိုင်တဲ့အရာတွေအခု ပွားများနေသောတရားကသာကယ်ပေးနိုင်မယ်ဆိုတာကိုသူတော်ကောင်းမှသာတတိအမြဲရှိသောသူမှသာသိနိုင်တယ်ဆိုတာတန်ဝေကရပွဲသွားပြီးတော့တွေ့တယ်။ဒါကြောင့်ရေမြုပ်အစရှိသောဥပမာတွေနဲ့မြတ်စွာဘုရားဟောခဲ့သောဒီခန္ဓာ၅ပါးသည်အမှန်တော့ကြောက်စရာကြီး။စေတသားတို့အေဝံဤသို့ပတ္တံပတ္တံတို့မြင်ရသည်ရှိသောသုတဝါဘဝတုတာရှိသော အရိယာတာဝကောဖရာတပြည့်သူတော်ကောင်းသည်ရူပသမိန်ပြည့်ယုတ်တရားနိုင်လဲနှိပ်ပင်တတိညင်းငွေသွားတယ်ယုတ်သည်ရေမြုပ်ဆိုင်ကြီးနဲ့တူတယ်ယုတ်တရားဆိုတာတကယ်တော့နိစ္စတာရမြဲတယ်ဆိုတဲ့အနှစ်မှာမရှိပဲယုတ်တရားဆိုတာတကယ်တော့ဒုဝတာရတည်တံ့တယ်ဆိုတဲ့အနှစ်မှာမရှိပဲယုတ်တရားဆိုတာတကယ်တော့အတ္တတာရငါကောင်းအတ္တကောင်ဆိုတဲ့ အနှစ်မှာမရှိပဲပဲရေမြုပ်ကြီးနဲ့တူတဲ့အရာကြီးပါလားယုတ်တရားမှာမြဲခြင်းတည်တံ့ခြင်းမရှိတဲ့အတွက်ကြောင့်အဟံငါလို့လည်းပြောလို့ရတဲ့နေရာမရှိဘူးမမငါပိုင်တယ်လို့ပြောလို့ရတဲ့နေရာလည်းမရှိဘူးမမြဲစင်းရဲ့အစိုးမရသောတရားကြီးတတ္တတာဖြစ်ပေတယ်အတုပင်ငိဝမတင့်တယ်သောအတုပအကောင်ပုတ်ကြီးသာဖြစ်ပေတယ် ငါကငါလို့ထင်တဲ့ဒီယုတ်ကြီးထဲမှာအပေါက်ကလေးတွေအပေါက်ကလေးတွေများစွာရှိပြီးပိုးပေါင်း80ပိုးမျိုး80တည်နေတဲ့ငါဆွဲလန်းနေတဲ့ဒီခန္ဓာကိုယ်ကြီးဟာတကယ်တော့အဲ့ဒီအကောင်တွေရဲ့ကျင်ကြီးကျင်ငယ်စွန့်ရကျင်ကြီးအိမ်ကျင်ငယ်အိမ်ကြီးသာဖြစ်တယ်။ငါရဲ့ဒီယုတ်ကြီးဟူသောဒီခန္ဓာကိုယ်ကြီးဒီအကောင်တွေရဲ့နာလာတဲ့အခါမှာခိုးအောင်တဲ့ဆေးရုံကြီးနဲ့တူတယ်။ငါရဲ့ဒီ
tere akama sombiete, totan jibala. Naya di yogi hudo kana kojima, eri bore tapwa jade, tapwa yongjine leve, dubala. Tegero, di kana kojiha, kalala ye jigane sabido, jitwa labido. The baby in a talam yalauto, a gong a yuego, yauchi, labi, now sondo, teche, piasiade, a yada, pite. Down to Bamanaji, Nga Makan, a sashido, Yuzana Bamanala, a danshi, shido, Nga jimia, Nga ji ananda, a sashido, imitan, jima do, kana goji eti, jiwa toazi, daje, jim yune, dude, Bama animishida, yogida, pite. တချို့သောရေမြုပ်တွေဟာစဖြစ်ဖြစ်ချင်းပျက်စီးသွားတယ်လို့တချို့သောတရှိတွေဟာကလလာရေကြီးကာလမာတယ်ပျက်စီးသွားတယ်တချို့သောရေမြုပ်တွေဟာနည်းနည်းလေးသွားပြီးတော့ပျက်စီးသွားတယ်လို့တချို့သောတရှိတွေဟာလည်းမွေးဖွားပြီးလို့နည်းနည်းအသက်ကလေးရှင်ပြီးတော့ရှိသေးတယ်ပြန်လဲ၍တည်ဆုံးကြရတယ်တချို့သောရေမြုပ်တွေဟာတယူဇနာနှစ်ယူဇနာကွာကာလတို့သွားပြီးမှပျက်စီးသွားတယ်လို့ ဒီခန္ဓာကိုယ်ကြီးဟာလည်းပဲအသက်40စသည်ဖြင့်နေပြီးမှတည်ဆုံးသွားတဲ့သူတွေရှိတယ်။ရေမြုပ်ကြီးတွေတမုတ်တရာတဲ့သူမပြတ်မစီးညောသွားရွတမုတ်တရာတဲ့သူရောက်မှသာပျက်စီးသွားတဲ့အရာမျိုးတွေလည်းရှိသလိုဒီခန္ဓာကိုယ်ကြီးတွေလည်းပဲဘလောက်ပဲအသက်ရှေးပါတဲ့ပြော့ပြော့အသက်တရာနေပြီးတဲ့အလွန်မာတော့မချွတ်မလွဲ့တေကိုတေရမှသာဖြစ်တယ်။တေမင်းရဲ့တကားဝမှာ မုံမုံညံ့ညံ့ကြေပြီးတော့ပျက်စီးရမှာခြင်းတူတယ်တမုတ်တရာတကားဝမှာမုံမုံညံ့ညံ့ကြေပြီးလှိုင်းတွေပုတ်လို့ပျက်စီးသွားမယ်ရေမြုပ်ကြီးနဲ့တူနေပါရောလားလို့ရူပသမင်ပြီးယုတ်တရားနိုင်နိဗ္ဗာန်တတိအမှန်တကယ်ညင်းဝေသွားလိမ့်မယ်ဝေဒနာရပြီခံစားမှုဝေဒနာနိုင်လည်းပဲဝေဒနာဆိုတာခြေပွက်ကလေးတွေလိုပဲခံစားတယ်ခံစားတယ်နဲ့အမွန်တင်နေပေမဲ့ အဲ့ဒီခံစားမှုဆိုတာတကယ်တမ်းကြတော့ငဲတဲ့တရားမှမဟုတ်ဘဲခဏခံစားပြီးခဏပြောက်တတ်တဲ့သဘောကိုခံစားမှုတွေအယောင်တင်ပြီးတော့ခံစားမှုတွေကိုအမွန်တင်တယ်လို့ဘာလို့တော့မှလဲခံစားမှုဆိုတာခဏတာတည်ပြီးခဏတာပြတ်တတ်တဲ့အတွက်ကြောင့်အနစ်မရှိတဲ့တရားပဲလို့နိဗ္ဗာန်တတိညင်းဝေသွားတယ်။တင်ညာရပြီမှတ်သားမှုတင်ညာတရားကိုလည်းပဲတင်ညာဆိုတာအနေလို့မှတ်လိုက် မြဲတယ်လို့မှတ်လိုက်တင့်တယ်တယ်လို့မှတ်လိုက်လူလို့မှတ်လိုက်ပုဂ္ဂိုလ်လို့မှတ်လိုက်တတ္တဝါလို့မှတ်လိုက်တလွဲတွေလောက်ပြီးလိုက်ပြီးတော့မှတ်နေတဲ့အနစ်မရှိတဲ့တရားပဲတန်လျက်ကိုရေတင်ပြီးတော့ခွက်နဲ့ခတ်ယူမယ်ကြံတဲ့အခါဘာမှမရနိုင်တယ်လို့တင်ညာကလူလို့မှတ်လို့လူလို့လိုက်ပြီးတော့ပြောနေတော့လူမှမဟုတ်ပဲခန္ဓာ၅ပါးတတ္တတာဖြစ်တာကို တင်ညာကနတ်လို့ပြောလို့နတ်လို့လိုက်ပြီးတော့မှတ်နေရတဲ့အခါတကယ်တမ်းကြတော့လူတွေနတ်တွေတတ္တဝါတွေမှမဟုတ်ပဲခန္ဓာ၅ပါးတတ္တတာဖြစ်၍တခုချင်းတခုချင်းတစားစီကွဲနေကြ၍ခဏတာတည်ပြီးခဏတာပြတ်နေတော့အစိတ်အစိတ်ဖြစ်နေတော့တရားတွေသာဖြစ်သည်လို့သိပြီးတင်ညာကိုစိတ်ကုန်လေ။သင်္ခါရတုပိစေစောတဲ့သင်္ခါရတရားတွေလည်းဟိုအရာကိုတိုက်တွန်းလိုက်ဒေါသထွက်ခိုင်းလိုက်မာနကြီးခိုင်းလိုက် တွန့်တူခိုင်းလိုက်ရရောခိုင်းလိုက်မျိုးစုံလိုက်ပြီးတော့စေစုံနေတော့သင်္ခါရတရားတို့သည်ငပြောပင်အဖတ်တွေတစ်ဖက်ချင်းခွာချရင်တောင်ဘာအကာတောင်မတွေ့နိုင်သလိုဒီသင်္ခါရခန္ဓာတွေတစ်ခုမှမအနှစ်မပြောနဲ့အကာတောင်မရှိပါလားလို့သင်္ခါရခန္ဓာတို့၌နိဗ္ဗာန်တည်းညင်းညွေသွားဤတိမှုဝိညာဏတရားတွေလည်းတလွဲတွေလိုက်သိခိုင်း တလွဲတွေလိုက်ပြီးတော့မြင်ခိုင်းနဲ့ဝိညာဉ်နဲ့ခန္ဓာတွေငါ့ကိုလှည့်စားနေတော့မျက်လှည့်သမားနဲ့တူနေတယ်မမြဲတာတွေကိုမြဲတယ်လို့သိခိုင်းတယ်အစိုးမရတာတွေကိုအစိုးရတယ်လို့နဲ့သိခိုင်းတယ်ဒီတကယ်တော့ဝိညာဉ်နဲ့ခန္ဓာတွေအန္တရာယ်ကောင်တတ်တတ်တာဝိညာဉ်နဲ့ခန္ဓာတွေတလွဲတွေသိခိုင်းတလွဲတွေမြင်ခိုင်းပြီးတော့မျက်လှည့်သမားလို့လှည့်စားနေတဲ့အနစ်မရှိတဲ့အရာပဲမမြဲတာကိုမြဲတယ
ဒီကိုယ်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 ကိုယ
Winyana canago, beta nello, a june yung, the shira bolo. Winyana the maybe, Winyana canna, naping that in Yingwe. Naping a man in Yingwe, Yingwe di shito, where is the deep, damaching kendo e? We raga damaching kende aka, we move the deep. Tayachin de yogi e siti, loba, doda, moha, mana, titi, wisi keksa, tina, odessa. Ahirika anutta bati hudo, kilita tayaruma, lumyaupi. We moda the main, siti to kilita sevaka lumyaudi aka. We moda meeti. Nai siti kilita tuma, tavara lubihu, nyana, gorentito, pisukananya, the hoti pipi. Kina sati, pretty than the nejang nai than the nang gongi. Udi tam, jamasri yam, miato achengo, gentong pipi. Katankarani yam. Yuzia Kesaku, Kuji Dwabi, Nabaran Eta Taya, Nautadaban, Makesa Alonga, Jensia Kesa Mashidobi, who you, Basa Nadi, Apia Apian, Tita Be, who you, Piashin, Gurom Yaji, Pena Pinduvamato Tambo, Hojavare, Taja, T. Pena Pinduvamato Tama, Ladi Atang, Kanangava, Leza Muja, Tinyong Temari, Ninjari, Tinyong Tema Bawari, who Bank Saint Tato, Alondo Tashi Nadi, A mango, a mandai, mien nang jago, yue, ten yang tema a mien mia, ten yang tema bawa miagane, lum yang nang jay, the gay lum yaw ya, a sipiato, nepando, miamau, yu nang di, duro gong, duro miam mia, pin nang jabazi gong the di.